발 좀 골롱. 후유하면서 루시는 니마리 뭐 그저 니마리 했다. 라카케나페로쿠시살라이자메타지로에세옌바첸네니사메바마마푸바네타지로에세아이라와저런나메로디다마카메아파마마디아표바레아구로데오프레이다이나사마비앙와카바첸리로로니에바노아구구솔루션어땡에진이수비여바노로트첸리타포로로니바이네 အဒီကကျွန်တော်တို့ပုံမှန်ဆိုလို့ရှိရင်တော့မြန်မာသင်ဟိုအရင်ကသင်လေးပြန်ပြီးတော့ကာဘာဖြစ်တယ်အဲမဟုတ်လေဒီအင်္ဂလိပ်သင်လေးရောဖြစ်ဖြစ်နောက်အခုဆိုအင်ဒိုနီးရှားသင်လေးဗီယက်နမ်သင်လေးလည်းကာဘာဖြစ်ပါတယ်ခင်ဗျာဟုတ်ဘယ်လိုမျိုးလေးလဲဆိုအဲ့နိုင်ငံခြားသင်လေးဆိုလို့ရှိရင်အရင်နားထောင်ရတယ်သူကအတန်တော့မပြီးမှတကြောင်အဲပြီးတော့လို့နောက်ဒီမှမှတကြောင်နဲ့လို့ခဏခဏနားထောင်ပြီး
ရိုက်ပြီးတော့ပဲတင်ပြပါတယ်ကဘာဆောင်းလေးရဟုတ်ဟုတ်ခတ်တာကတော့နှစ်ခုစလုံးကတော့ခတ်တယ်ဘောနော်ခတ်တယ်ဆိုတာအဲ့လိုပြောအရန်နားထောင်ရတယ်အဓိကအဲ့လိုပုံစံကွဲသွားမှာကိုကြောင့်သရှင်ပြတ်သွားမှာအဲ့ဒါကတော့အဓိကပေါ့နော်အဓိကစိုးရင်တာပေါ့အဲ့ကြောင့်မလို့ဒီကသရှင်မပြတ်အောင်ပဲထိန်းပြီးတော့စိုးရတာပေါ့လေအဲ့ဒါကတော့အခက်ခဲအခက်ခဲလို့တော့မဟုတ်ပါဘူးတော့အဲ့ဒါနဲ့ဘယ်လိုပြောမလဲစူးစမ်းအားထုတ်ရတာပေါ့လေဒီပုံမှန်ဆိုလို့ရှိရင်တော့ကျွန်တော်တို့စတူဒီယိုမှာပဲတွင်းတယ်အဲ့တော့ဒီအခေါက်ခေါက်ခါခါတွင်းတာပေါ့နော်ပထမတစ်ခေါက်ကစတူဒီယိုဒီမှာတွင်းပွားကြီးဟာမကြိုက်ဘူးဆိုလို့ရှိရင်အားလို့နောက်တစ်ထပ်တွင်းရပြန်အောင်အဲ့လိုပေါ့အဲ့လိုမကြိုက်မရှင်းပေါ့နော်အဲ့လိုခဏခဏတွင်းရတာအဲ့ဒါလေးတော့ရှိရပေါ့နော်ဟုတ်အဲ့ဒါလေးဟုတ်ကဲ့အခုဆိုလို့ရှင်တော့တရှင်းနှစ်ပုတ်ထွက်ပုတ်ရှိပါတယ်ပေါ့နော်ကျွန်တော် key night season ရဲ့တပုတ်ပြီးတော့နောက်ထပ်၄ရောက်တပုတ်ပေါ့နော်ကျွန်တော်ကပုံငငယ်လေးရပေါ့နော်အရင်ကအဲ့လိုအဖွဲနဲ့လုံနေရတာဆိုတော့တရှင်းကလိုလူအများကြီးနဲ့ပဲထွက်ဖြစ်တာများတယ်ပေါ့နော်အခုတော့ဒီ6လပိုင်းလောက်မှာတရှင်းအဲ့လိုအစွေးလေးတပုတ်ပေါ့နော်နောက်17လပိုင်းလောက်မှာတပုတ်ထွက်ဖို့လည်းရှိပါဟုတ်နှစ်ပုတ်ပေါ့ဟုတ်ဟိုဟာဓာတ်ပုံကတော့ကြုံဟိုအပြင်သွားလို့ကြုံလို့ရှိရင်တော့ရိုက်ဖြစ်တယ်အဲ့လိုမကြုံရင်တော့မရိုက်ဖြစ်ဘူးပေါ့လေအဲ့လိုမျိုးလေးကြတော့ဒါမှမဟုတ်တစ်ခါလေးကြတော့လေဒီ content တော့ပေါ့နော်ဒီငါတပုံတင်ရမယ်ဆိုတဲ့အတွက်ကိုတကူတကသွားရိုက်ဖြစ်တာလေးလည်းရှိတယ်အဲဒါပေမဲ့တင်တာတော့လို့ကြုံလို့ရိုက်လိုက်တဲ့ပုံတွေကများတာပေါ့နော်အဲ့လိုဒါပေမဲ့တကူတကရိုက်မယ်ဆိုလို့ရှိရင်တော့အဲ့လိုကင်မရာရဲ့ဘိုင်နဲ့အဲ့လိုတည်ခေါ်ပြီးတော့လို့ content ရိုက်ဖို့တက်ဆိုပြီးတော့တကူတကသွားတင်ဖြစ်တယ်ပေါ့နော်အဲ့လိုပရိသတ်တွေမှာဆိုလို့ရှိရင်တော့ comma လေးများပါတယ် comma လေးဆိုလို့ငငယ်လေးပေါ့နော်အဲ့လိုကလေးလေးများတယ်သူတို့ရဲ့အားပေးမှုကြောင့်ပေါ့နော်ကျွန်တော်တို့ဒီအခုလိုမျိုးရောက်နေလို့ပဲထင်ပါတယ်ဟုတ်။အော်အဲ့ဒါကျတော့ကြိုက်ပါတယ်ကျွန်တော်အကုန်လုံး။တစ်ခုရရမယ်ဆိုတာ။တစ်ခုရရမယ်ဆိုလို့ရှိရင်တော့ညီမလေးပေါ့။အခုကျညီမလေးဖြစ်သွားတယ်။ဟုတ်ကဲ့အခုကျွန်တော်တို့ဒီ6လပိုင်းမှာဆိုလို့ရှိရင်တို့သရှင်အေးလေးတပုတ်ထုတ်ဖို့ရှိပါတယ်။နောက်17လပိုင်း17လပိုင်းလောက်ကြာလို့ရှိရင်သရှင်မျိုးမျိုးလေးပေါ့လေ။အဲ့လိုအဲ့လေးတပုတ်ထုတ်ဖို့ရှိပါတယ်လို့အဲ့ကြောင့်လည်းအားပေးကြပါအောင်လို့ကျေးဇူးအများကြီးတင်ပါတယ်လို့ပြောချင်ပါတယ်